ရញ្ញရေးဆွေးနွေးရေးအဖွဲ့နှင့်မွန်ပြည်သစ်ပါတီ NSP ဒုတိယဥက္ကဋ္ဌဦးဆောင်တဲ့ရញ្ញရေးကိုယ်စားလှယ်အဖွဲ့တို့ရဲ့ရញ្ញရေးဆွေးနွေးမှုတတိယနေ့ကိုဖေဖော်ဝါရီလ15ရက်ကနေပြည်တော်ရှိအမျိုးသားစည်းလုံးညီညွတ်ရေးနဲ့ရញ្ញရေးပေါ်ဆောင်မှုဗဟိုဌာနမှကျင်းပခဲ့တယ်လို့သိရပါတယ်။တွေ့ဆုံဆွေးနွေးပွဲသို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအမျိုးသားစည်းလုံးညီညွတ်ရေးနဲ့ရញ្ញရေးပေါ်ဆောင်မှုညှိနှိုင်းရေးကော်မတီဥက္ကဋ္ဌရញ្ញရေးဆွေးနွေးရေးအဖွဲ့ကောင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအမျိုးသားစည်းလုံးညီညွတ်ရေးနှင့်ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီအတွင်းရေးမှဒုတိယဗိုလ်ချုပ်ကြီးဝင်းဘိုရှိန်ငြိမ်းချမ်းရေးကော်မတီအဖွဲ့ဝင်များဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ဒုတိယဗိုလ်ချုပ်ကြီးအေဝင်းနဲ့မွန်ပြည်သစ်ပါတီ MMSP ဒုတိယဥက္ကဋ္ဌနိုင်အောင်မင်းတွက်ဖက်အထွေထွေအတွင်းရေးမှနိုင်ဝင်းလာဘိုးအလုံးမှုဆောင်ကော်မတီများဖြစ်ကြတဲ့နိုင်ပညာလေနိုင်အောင်မငေငញ្ញရေးဆွေးနွေးကိုယ်စားလှယ်များတက်ရောက်ခဲ့ကြရလို့သိရပါတယ်။တွေ့ဆုံဆွေးနွေးပွဲမှာဒေသဖွဲ့မျိုးရေးကိစ္စများမွန်စာပေတင်ကြားရေးကိစ္စများနဲ့အထွေထွေကိစ္စရပ်များဆွေးနွေးခဲ့ကြပြီးသုံးရတာဆွေးနွေးညီနိုင်မှုများအရာနှစ်ဖက်သဘောတူညီချက်များအားရယူနိုင်ရန်ဆွေးနွေးညီနိုင်ကြပြီးအပြီးသက်ရရှိလာတဲ့သဘောတူညီချက်များကိုအတည်ပြုလက်မှတ်ရေးထိုးခဲ့ကြရလို့သိရပါတယ်။အဲဒီနောက်မွန်ပြည်သစ်ပါတီMSP ဒုတိယဥက္ကဋ္ဌနိုင်အောင်မင်းနဲ့ရញ្ញရေးဆွေးနွေးရေးအဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်တို့ကညီကုန်းချုပ်အမှာစကားများပြောကြားခဲ့ကြတယ်လို့သိရပါတယ်။